đi vào. Xe từ lâu nó bị lục một sáng tuyên này. Bà xe bị phi bộ. Thầy về để yêu về. Bởi vì nó bà bay bị phi bộ. Bà miêu xa bị phi. Hùng đã nhằm mà hai sư sùi khá qua nó. Bà sang kẻ miêu xa bị phi. Đi lục một sáng tuyên này. Tại mẹ đập bay này đập bay này. Lâu bụt lỗ lỡ lẻ tây nhằm mà bộ. Hồi là bà biết anh gì khóe là lẻ. Thế là mình sẽ xe tây nhằm này. À bỏ bay. Bẻ bay nhà bay lẻ bay. Lâu bụt lỗ lỡ là lẻ. Bên gì đó. Bên ta nào bên miêu xì lẻ. Thế là mình nó. À bỏ bay. Bên gì. Piatana bên miêu xì lẻ. Bẻ bay. Bên gì. Piatana bên miêu xì lẻ. À nhà bay. Bên gì. Piatana bên miêu xì lẻ. À lẻ bay. Bên gì. Piatana bên miêu xì lẻ. Thâu gì đó. Moli ya ro da bai ne da bai ma tha ya ma bo khola a bo bai be bai ya bai le bai moli mu tu le ko thau yin ro ko dai be ma tha ya me a yi de lo ne de lo de si ne de si chai ge ya ro ba phi khwe ya da le ma tha le bo no sain sa le bo ma khe u ba phi ne so da ro pc a chai go le pc pye de thau le ya me hola ma thau le yin ro lo ya ma la ma ya u sain sa chi bo a the ma ro ပါလေဘောရေပါတယ်ပင်နီယာရေပါတယ်ဟုတ်လားအဲပင်နီယာရေဘောရေကွဲရင်တော့ဘယ်လိုလဲအတောင်မြင်မယ်အဲအတောင်မြင်ထုတ်လည်ရမယ်အဲလိုမျိုးဟုတ်လားအဲဟန်ဂျီတလောကတော့အာခွဲရမယ်ဆိုရင်တော့အကုန်လုံးသိရမှာပေါ့အဲလိုမျိုးမသိရင်တော့မရဘူးဟုတ်လားကျွန်တော်တစီဆက်တလုံးတစီလုံးအကုန်လုံးတစီပြောရင်အကုန်လုံးနားလည်ရမယ်အဲဘာဆိုင်ကြပြီဖြစ်ဘာမျိုးစားပြီဖြစ်အတိတ်ပဲအကုန်လုံးတူတယ်ပြဿနာအကုန်လုံးတူတယ်အဲစေနုံမြအကြောင်းလာတယ်အမှန်တကယ်တော့သဘောပြဿနာသိရမယ်မိလိုင်းဆယ်လိုင်းအဲမိလိုင်းတက်စီလိုင်းဆယ်လိုင်းအဲလိုမျိုးဆယ်လိုင်းဆိုတာတော့ဒီမှာကြည့်ရမယ်အပေါ်ဘက်မှာပေါ့အပေါ်ပိုင်းပေါ့နော်အပေါ်ပိုင်းကြည့်ရမယ်အာဘယ်ပိုင်းရအပိုင်းအလဲပိုင်းမဆိုင်ဒီမှာကွဲတာလဲဥမာအပေးမှာကွဲတယ်ဒီမှာကွဲတယ်ဒီမှာကွဲတယ်စေနုံရလားရတယ်အဲရှင်းလို့မရအကြောင်းဒီဘက်မှာမဆိုင်နော်ဒီအဲအောက်ပိုင်းမဆိုင်ဟာဒီမှာအပေါ်ဘက်မှာပဲရှင်းရမယ်အပေါ်ဘက်ကတော့လေလောအပေးမှာလေလောရမယ်အဲမိဘစီဘတဲ့လောရမယ်နော်အဲဒါတော့အဓိကသိရမယ်ဟာရှင်းတစ်လုံးနဲ့တစ်လုံးအကုန်လုံးတူတယ်နော်အဲဘာမျိုးစားပြီးပြီအဲဘာဆိုင်ကြပြီးပြီအော်တိုဘေးလားအကီယာဘေးလားကလပ်ဘေးတူတူပဲနော်တစီသိအကလို့သိရမယ်တဲ့တဲ့လုံးဟိုမှာဆရာပြောပြတဲ့ဒီတစီဟိုမှာပုံပြောင်းအဲဝါတာဆိုတော့သိနေတိမ်တိမ်ဘူးတယ်ပုံပြောင်းလုံးမသားအဲလိုမျိုးဆိုရင်တော့နောက်ဘဝလည်းမသားဘူးဘာဖြစ်လဲဆိုတော့အခက်ခဲလာစဉ်းစားနေတယ်လေအဲမရဘူးအမှတကယ်လွယ်တယ်အာဆက်တလို့အကြောင်းအရအပေါ်ပိုင်းအလုပ်ဘလို့လုပ်လဲအဘယ်ပိုင်းညာအမိုင်းအလဲပိုင်းလေတော့ရှိတယ်လေဟုတ်လားအဲတော့ပြီးခွဲမယ်နော်